ใช่ฝันเนี่ยยันนาสุดแล้วก็มาเลยโอ้ที่ใช่แล้วนะก็ไม่ได้เลยเชอรี่ตัวอะไรก็ไม่ได้รู้เลยอาสุดแล้วเช่นปรุงเนี่ยใจไม่ได้แล้วเปล่าฮะทำไมไม่ได้ยังไม่ได้มาดีเว้ยเนี่ยบริลุจใจมาดูอ๋ออาสุดแล้วเช่นตีน้อยใจไม่สวยแต่พอบอกเลยเชอรี่เอ้ยบริลุยิ้มหนีไปเลยเข้าไปแล้วเนาะเขาอีหลอกกันเชอรี่อะไรเช่นน่ะพ่อเนี่ยสักคนเลยโอ้ไอ้ดอกกี้เราเนี่ยลิเชอรี่ยิ้มเขาหน้าอดีตอ่ะไอ้ดอกกี้ยา
လေးတစ်ခုလောက်ပြောကြည့်ပါလား။ဟောရင်ခုန်စီမဲ့တော့ဘူးလေ။ရင်ခုန်စီမဲ့တော့ချယ်ရီ။ကိုတကယ်ပြောရတော့မလား။ပြောလို့။မာချယ်ရီအဖေလာနေပြီ။ရင်ခုန်ပါလေမလား။ဒီမှာတငယ်။တငယ်မရှိဘူးဒီနားမှာ။အေးခေတငယ်စားပေးစမ်းသမီး။ဟုတ်ကဲ့။ဟာဒီမှာမောင်ရဲ့ပြောလား။ဟုတ်ကဲ့။မင်းလိုမျိုးကောင်ကမြန်ကွာစွေလင်းလည်းနဲ့အချင်းချင်းမင်းမွေးနဲ့ငါသမီးလိုမျိုးနဲ့အနုလက်နဲ့ရှေခွက်ကိုမလက်ချင်စမ်းမနဲ့ကွာဖလက်ချင်စမ်းမနဲ့ဩဘာလို့မလို့လဲအန်ကေတောင်ပတ်သေးတာပြီဗျာကျွန်တော်လည်းပတ်မယ်ပြီးရောကွာဒီမှာအန်ဒီရှေပြောအန်ကေကွာအန်ကေအန်ကေတောင်ကျွန်တော်ပန်ငယ်လို့ခေါ်သေးတာဟာပြီးရောပဲကွာရေရှေဒီမှာအန်ကေပြောအန်ကေအခုပြောတဲ့စကားလုံးတွေကရှေဟောင်းရုပ်ရှင်ထဲမှာကြံခဲ့ပြောရင်ထဲပြောတဖန်ပြန်ပြောမယ်တဖန်ပြန်ပြောတဖန်ပြန်ပြောမယ်အေးမိရမှာတဲပြောမှာကြိုက်တယ်ဆိုလို့ရှိရင်လေမင်းလိုမျိုးမျိုးလိုမျိုးလိုမျိုးလိုကောင်းကွာဟဲ့စကားရှင်ယူပဲပြောမလို့ဒီမှာချက်လက်မဲ့မင်းကြိုက်တဲ့အမောက်ကိုရေးလိုက်ပြေးပြေးငါသမီးလည်းကင်းရှင်းနေကြားလိုက်ရချက်လက်မဲ့အေးဘယ်ကွန်းရတန်းငှားလာလဲဟဲ့ဒီခေတ်မှာအကုန်လုံးကိုင်းနေပြီချက်လက်မဲ့တွေဖြစ်ပါဟာဟဲ့ဘာလို့မလဲကွာအဲ့ငါကျွန်တော်နှစ်ပတ်ရှိပြီပတ်ထားကြကျွန်တော်လည်းနှစ်ပတ်ပြီအောင်ပြန်ပတ်ကွာဒုက္ခဆင်းရဲတယ်ကွာချက်လက်မဲ့ဟုတ်တယ်ချက်လက်မဲ့ဟုတ်တယ်ဒီမှာအန်ကေအန်ကေတိအောင်တခုတော့ပြောလိုက်ဘာမှတလောက်ငွေသားတွေထုတ်ပါခတ်နေတာငွေသားတစ်ခါတည်းယူလာလိုက်ပါလားလို့ရေရေငုံနေပြရမှာစလို့ကကျေးဇူးတင်ကောင်းလို့မအောင်ပါနဲ့ချေမအောင်ပါချက်လက်မဲ့ပေးတော့မယူပဲထပြန်သွားတယ်ဆိုတာဒီအဖိုးကြီးခင်မှာကြံခဲ့အန်တိတ်ခင်ဟာမရင်လိုက်လားဟမ်ရှောင်းကျမအရင်အော်ရတိတ်အဲ့ဒါပဲအဲ့ဒါပဲမအန်အောပါနဲ့ဟာငါသမီးနဲ့ပြောတာတဲ့တယ်ပဲပြောမပတ်နဲ့တော့ငါလည်းမပတ်တော့ဟောတဲ့တယ်ပဲပြောအေးမအန်အောပါနဲ့ချယ်ရီရေဒါတွေကအထူးဆန်းတော့မဟုတ်ခဲ့ပါဒါပေမဲ့ဘာလို့တာတော့အဲ့ဒါအန်ကဲသမီးမပတ်လို့ခုကဘူးပတ်တာဗျာဟာဆင်းဆင်းရဲတယ်ကွာကျွန်တော်မတော်ခင်အန်ကဲကိုတခုတော့ပြောခဲ့ပါလေပြန်ပြောကွာကျွန်တော်ကဆင်းရဲလို့အန်ကဲသမီးနဲ့သဘောမတူတာဘူးဆိုတာကိုလက်ခံပါတယ်ဒါပေမဲ့တနေ့ကျရင်အန်ကယ်တို့အခုစီးနေတဲ့ brand ထက်သားတဲ့ brand မျိုးနဲ့ကျွန်တော်အရောက်ပြန်လာခဲ့။စောင့်နေ။ပြီးတော့တွေ့တယ်မသမီး။အန်ကယ်။ဟမ်။နားရလို့ပြီးပါ။ဟုတ်ဘာစကားကလူ။ပြေးလေ။အဖေမမပါဘူးလား။ဟောအဖေချက်လက်မပြောကြိုက်ပါလေသမီး။လူပြေးပြေးပေါ့။တောက်ပါချေဆက်ချက်တော့ပွင့်နေတယ်။ပြေးလိုက်ပေါ့လူပြေးပြေး။ရောက်အိမ်မှာတန်းမိနေ။မအားနဲ့တော့ကျေးဇူး။တွေ့။တွေ့ရနော်။လာမဖက်တဲ့ဘယ်တော့။ဒါသမီးကလာလာ။အော်Hello? Hello? Hey, go on Lua. Huh? Go on Lu. Shin mae ni sat ni ya le. Ku min no lan thai ka ni sat ni da. Hey, min no ku pyo ka bu le saka ta khon hmat mi la. Ba saka le. Min no the ta de brand ne min no si yo a yauk pyan la ka me so le saka le. Oh. Hmat mi ba le. Eh, ku ku min no lan thai ko yauk ni bi. BMW a nae yaung. Ba le. Pyan pyo ba aw.BMW အနဲ့ရောင်လေးနဲ့ Okay ကိုစောင့်နေမယ်မင်းထွက်လာခဲ့လားတေချာမှတ်တာနော် BMW အနဲ့ရောင်လေးနဲ့အိုးအဲ့ဒါ Cherry ခုပဲထွက်လာခဲ့မယ်နော် Okay see you Cherry Oh my god BMW အနဲ့ရောင်လေးနဲ့Hey. ကောင်းသူပြောရဲ BMW အနှဲ့အောင်လေးစားဗမာလဲ
ဘွာပြီးရန်တူတူနဲ့ရောင်လေးဒီမှာဘွာပြီးရန်တူတူနဲ့ရောင်ဆိုတာဒီ ठी ကိုပြောရလားဟဲ့လေ ठी လေဘာလို့လဲကားကိုပြောတော့မဟုတ်ဘူးပေါ့ကိုပြောတယ်မှာကားလို့မပေါ့ဘူးချိန်ကြီးစီးတဲ့ဗရန်ထက်တာတဲ့ဗရန်နဲ့လာမယ်လို့ပြောတာလေပြီးရန်တူတူလေမတားဘူးလားစောင်းမလားချိန်မစောင်းမှတော့ရှောင်းလေပြောရရှိလောက်ဒါပဲဟာဟာဆဲဆဲရဟာ